အားလုံးပဲမင်္ဂလာပါအခုပြပေးမှာကြတော့စကပတန်ကိုပြပေးပါမယ်အဲ့တော့တူတွေစဆွဲမယ်ဆိုရင်နောက်ချမ်းနေစပြီးတော့ဆွဲပေးပါမယ်အဲ့တော့စကကိုသွားမယ်ဆိုရင်အမတို့အရှိကို16လောက်အစာသွင်းပေးထားမယ်ပြီးပြီဆိုရင်ခါဖြေကို10လက်မအစာသွင်းပေးထားမယ်တင်မြင့်9လက်မဆင်ပေးထားမယ်အဲ့တင်မြင့်9လက်မဆင်တဲ့နေရာနေမှာတင်ဖြေကိုအမတို့10လက်မအစာသွင်းပေးထားမယ်ခါနဲ့တင်ရဲ့ကိုဆက်ပြီးတော့အရှိတိုင်းဆွဲချပေးမယ်အောက်အရှိအနေနဲ့အရှိတိုင်းဆွဲပြီးတော့ဒီမှာပေါင်ခတ်လိုက်မယ်ပြီးတော့မှအပေါ်ကိုဝိုက်စာအနေနဲ့တလမတက်ပေးမယ်တလမတက်တဲ့တင်ရအနေမှာအမလို့ပေကွင်းနဲ့လာပြီးတော့ဝိုက်ပေးထားမယ်ခါတောက်ကို3လမခွာပေးထားမယ်တောက်အကျေကိုတလမတောက်ထဲမယ်တလမရဲ့တဝက်ကနေမှတောက်ရှိကို9လမသုံးပေးထားမယ်ပြီးရင်ဘဲနဲ့ညာနဲ့ကိုပြန်ဆက်ပေးထားမယ်ဒါဆိုရင်နောက်ချမ်းအဲ့တော့နောက်ချမ်းရည်ဆိုရင်အမလို့ကနောက်ချမ်းနဲ့ပုံစံတူတစ်ခုကိုအမလို့ပြန်ပြီးတော့ဆွဲပေးထားမယ်အဲ့တော့ဒီမှာနောက်ချမ်းနဲ့ပုံစံတူတစ်ခုဆွဲတဲ့ရှိကန်ရောနောက်ချမ်းရောပေါင်းပြီးတော့ညှချလိုက်မယ်အဲ့တော့နှစ်ရွက်ပေါင်းပြီးတော့ညှချမယ်ဟာမလားဒါရှိကန်ရောနောက်ချမ်းရောပေါင်းညှမယ်ညက်ပြီးပြီဆိုရင်မလို့ကဒီမှာနောက်ချမ်းကိုဖယ်လိုက်ရင်ဒါဒီပါဖြစ်အောင်လဲဆိုတော့ရှည်ချမ်းအဲ့တော့ဒီကနေမှာကိုလမဆင်ထားမယ်အထဲကိုတလမဝင်မယ်တလမဝင်တာနဲ့ကိုလမဆင်တာနဲ့ကိုဘာလို့မလဲဆိုတော့ပေကွေးနဲ့ပြန်ဝိုက်ပေးမယ်ဘာကြောင့်လဲဆိုရင်မလို့ကရှည်ချမ်းကြတော့လုံးဝထောက်မလို့ဟုတ်ပြီနော်အဲ့တော့ထောက်မလို့လားဖြစ်တဲ့အတွက်ထောက်ကိုပြန်စားလိုက်တာအဲ့တော့တောက်စားပြီးပြီဆိုရင်မလို့ကအခွဲလေးသွားခြင်းတာအခွဲသားခြင်းနဲ့ဆိုရင်ဒီကနေပြောမှာမလို့ဘယ်လောက်သွားလိုက်လဲဆိုတော့3လမဟုတ်ပြီနော်3လမသွားပြီးပြီဆိုရင်အဲ3လမနေရာနေမှာမြင်းဖြောင်းဆွဲလိုက်မယ်မြင်းဖြောင်းဆက်ပြီးပြီဆိုရင်မလို့ကဓာကြီးကိုခွဲချလိုက်မယ်ဟုတ်ပြီနော်ဒီမှာဒီလိုမျိုးနှစ်ပိုင်းခွဲချလိုက်မယ်နှစ်ပိုင်းခွဲချပြီးပြီဆိုရင်မလို့ကဒီမှာဘာလို့မလဲဆိုတော့ကာလာနဲ့ရောင်ခွဲနဲ့ကိုပြန်ဆက်ပေးထားမယ်ဟုတ်ပြီနော်အဲ့တော့ဒီမှာအပိုင်းကိုဖယ်ထုံမယ်ပြီးဒီမှာရောင်ခွဲအဲ့တော့ရောင်ခွဲဆွဲတဲ့မလို့ဒီမှာညှက်ချလိုက်တဲ့အပိုင်းကိုလာဆက်မယ်အနားဆက်လိုက်မယ်ဆက်ပြီးပြီဆိုရင်ဂျားထဲမှာဘယ်လောက်ချမ်းလဲဆိုတော့၄လက်မှချပေးထားမယ်ဒါဒီ၄လက်မှချလိုက်တာ၄လက်မှချပြီးပြီဆိုရင်နောက်ထပ်တစ်ပိုင်းနဲ့ပြန်လာဆက်ပြီးမယ်အတွန့်စားလို့ပို့နော်ဒါပဲဒါနဲ့အလူမီနီယံကပ်ပြီးလိုက်မယ်ပြီးပြီဆိုမှညှစ်ချမယ်ဒါပဲအစင်းရှေ့ချန်ကဒီလိုထွက်ပါမယ်ထပ်ပြီးဆိုမှအမလို့ကချုပ်တဲ့ခါကြလို့ရှိရင်ဒီမှာပေါ့ဒီနှစ်ခုကိုလာပြီးတော့ဆွဲချိုးလိုက်ပေါ့ဟုတ်ပြီလားနော်ပြောချင်တဲ့သဘောကွာဒီလေးလက်မပူတာကြီးကိုဒီနောက်ကနေနှစ်လက်ဝါပေါ့လေးလက်မလောက်ပဲဖြစ်ဖြစ်ငါးလက်မပဲဖြစ်ဖြစ်တုပ်လိုက်နော်အဲ့ဒါဒီတွန့်စာကြီးကိုအပေါ်ပိုင်းတက်ဝက်လောက်ပဲတုပ်လိုက်တာအဲ့တော့အမကူဆွဲပြတဲ့စကတ်ကဒီပုံစံလေးပါ